အခုတော့ကျွန်တော်မိတ်ဆက်ကံပါငါလေးနှွန့်ရပြပါတယ်တော့အားလုံးပဲခုတွေ့ခတူရကြပါစေကျွန်တော်ငယ်လေးတွေကအမြင်နဲ့အိယာဝင်တေးထဲမှာမိတ်ဆက်ကံပဲဖားကောက်ခဲ့ပါမယ်ဆိုတော့ကံကြီးပါတယ်တော့ဘယ်ရောက်ဘူးတေးရဲ့ကျွန်တော်ပြစ်တဲ့ဒီကလေးလေးအရောလည်းပြရအောင်ကြိုက်ပါဦးလေ